1889 ခုနှစ်မေလဆန်းမှစပြီးချင်းစစ်တေတော်တွေဟာဒီရှလုံခံတပ်ကိုစောက်လုပ်တဲ့အကြောင်းဗြိတိရှားတို့သတင်းရရှိတဲ့အခါဤခံတပ်ကိုအပြတ်ချေမှုန်းဖို့ခြေတက်လာခဲ့ကြပါတယ်။တနက်ပစ်ပေါက်ကနေတိုက်ခိုက်ဖို့အသင့်နေရာယူထားကြပါတယ်။ကတုတ်ကျင်းဘဲကခြုံထဲကနေလဲချင်းစစ်တေတော်တွေကပြစ်ခတ်နေတာကြောင့်ဗြိတိရှားတို့ဟာပြန်လည်ဆုတ်ခွာဖို့ဆုံးဖြတ်ခဲ့ကြပါတယ်။ตั้งมาละยาววีนี่เลยบ้านเนาะไม่ได้ซ้อมลองกันเราไม่ได้เกียรติลงมาเลยไปไล่ส่งน้ำลำบินต้องเป็นโอเคအခုကျွန်တော်တို့ရှလမ်ခန်တက်ကိုရောက်ရှိနေပါတယ်ကျွန်တော်လည်းရောက်ရှိနေပါတယ် Oh we are here let's check ngâm giang đô tam có ngày mà na lấy đâu pal ba nàng nghe ngâm giang đô tam có ngày mà na lấy đâu pal ba nàng nghe buông luôn hoàn chỉnh ban kỳ sai sang luôn là rồi kỳ nghe ngâm giang đô tam có ngày mà na lấy đâu pal ba nàng nghe buông luôn hoàn chỉnh ban kỳ sai sang luôn là rồi kỳ ngheအခုโอเคကျွန်တော်တို့အခုဂူထဲကိုတော့မှာဖြစ်ပါတယ်โอเคလိုက်ကြပါအောင်ဗျโอเคโอเคโอเคကျွန်တော်ဘူဘေးတွေကကျွန်တော်တို့ဒီကနေဒီနောက်ကိုဒီအပေါက်ထဲမှာထည့်ပြီးတော့ကျွန်တော်ဗြိတိရှားတွေကိုဒေါ်လာခဲတယ်ပေါ့နော်ဒီလိုဒီကနေโอเคတော်လာတယ်ပြီးခဲဒီမှာဒီမှာပေါက်သွားတော့โอเคဒီလိုပါပဲโอเคကျွန်တော်နောက်ထပ်ကတုံမြောင်းတယ်စတော့မယ်โอเคဒီမှာကူပြောင်းတယ်ပြောရမယ်ဆိုရင်ဒီကတော့သူတို့ဗြိတိရှဒေါ်လာခဲလုံးကသူတို့သွေးကချောင်းရည်စီးတယ်လို့ဒီမှာကလေသွေးတွေစီးနေတယ်မလားထက်ကြတယ်Okay. That's amazing.
တိုက်ပွဲဖြစ်ပွားပုံကတော့ဒီလိုပါ1889ခုနှစ်မလလေလမှစပြီးဗြိတိရှစစ်တပ်ဟာစီးရင်တစ်ခုလုံးကိုသိမ်းပိုက်ပြီးဖြစ်ပါတယ်စီးရင်မျိုးနွယ်စုထဲမှာချင်းစစ်သည်တော်တွေဟာသူတို့ရွာတွေဆုံးရှုံးခဲ့ပေမဲ့အနိုင်မခံအရှုံးမပေးဘဲနေရတော်ထဲမှာတောခိုရင်းရရလက်နက်ကိုဆွဲကင်ကာဆက်လက်တိုက်ပွဲဝင်ခဲ့ကြပါတယ်1889ခုနှစ်မေလဆန်းမှစပြီးချင်းစစ်သည်တော်တွေဟာဒီရှလုံခံတပ်ကိုစောက်လုပ်တဲ့အကြောင်းဗြိတိရှတို့သတင်းရရှိတဲ့အခါဤခံတပ်ကိုအပြတ်ချေမှုန်းဖို့ခြေတက်လာခဲ့ကြပါတယ်ဗြိတိရှစစ်တပ်မှဗိုလ်ချုပ်ကြီး Fons ကဒီခံတပ်ကိုတိုက်ဖို့အတွက် 42nd Gurkha Light Infantry Battalion မှ Rifle ကိုင်စစ်သား65ယောက်နဲ့ 2nd Battalion Norfolk Regiment ကနေ Rifle ကိုင်အယောက်60ဆဲလွတ်ခဲ့ပါတယ်ဤစစ်ကြောင်းဟာ1889ခုနှစ်မေလ4ရက်နေ့မှာ Fort White ကနေထွက်ခွာလာပြီးဒီတိုင်တန်းရွာဘက်ကိုဦးတည်လာခဲ့ကြပါတယ်ဗြိတိရှစစ်ကြောင်းခြေတက်လာတာကိုပထမဆုံးသိသွားတဲ့သူကတော့စီးရင်တို့မွေးထားတဲ့ Fox တဲ့ခွေးလေးကပါခွေးလေးကဟောင်ပြီးကင်းဆောင်သမားကိုအချက်ပေးခဲ့ပါတယ်ထိုမှတဆင့်မော်ဆန်ကနေကင်းဆောင်နေတဲ့ပူဆောင်အွန်ကဗြိတိရှတို့ခြေတက်လာတာကိုတွေ့တာနဲ့ပဲရွာကိုတန်းပြေးပြီးရွာသားများနဲ့စစ်သည်တော်များအားနေရာယူဖို့ညွှန်ကြားခဲ့ပါတယ်အဲ့ဒီနောက်ကလေးသူငယ်အမျိုးသမီးနဲ့တက်ကြီးရွယ်ဦးစုစုပေါင်းအယောက်80လောက်ခန်းတက်ထဲမှာပုံအောင်ခဲ့ကြပါတယ်ဗြိတိရှတို့တိုင်တန်းရောက်တဲ့အချိန်မှာတရွာလုံးတိတ်ဆိတ်နေပါတယ်တိုင်တန်းကနေဆီယလုံးဘက်ကိုဆက်လက်ထွက်ခေါ်လာခဲ့ကြပါတယ်စင်းတွေကလည်းချင်းတူမီတနက် flintlock gun နဲ့ခန်းတက်ထဲကတနက်ပစ်ပေါက်ကနေတိုက်ခိုက်ဖို့အသင့်နေရာယူထားကြပါတယ်။အဲ့ဒီချိန်တုန်းကဆိုရင်ဒီခံတပ်ဟာတစ်သားတွေနဲ့ဆောက်လုပ်ထားတာဖြစ်ပြီးခံတပ်နဲ့ကတုတ်ချင်းများအားလုံးတစ်သားတစ်ရွက်များနဲ့ဖုံးကခဲ့ကြပါတယ်။အခုတွေ့မြင်ရတဲ့ခံတပ်ကတော့1960နှစ်နောက်ပိုင်းမှာတဖန်ပြန်လည်မွမ်းမွန်ထားခြင်းဖြစ်ပါတယ်။ဗြိတိရှစစ်ကြောင်းဟာခံတပ်နဲ့ကိုက်90လောက်အကွာကိုရောက်တာနဲ့ချင်းစစ်သည်တော်တွေကခံတပ်ထဲကနေစတင်ပစ်ခတ်ခဲ့ကြပါတယ်။ဗြိတိရှတို့ဟာဘဲဘက်ကနေအတိုက်ခိုက်ခံနဲ့မှချက်ချင်းမတီးတဲ့အတွက်တုံလှုပ်မြင့်တက်သွားကြပါတယ်။ဒုဘူမီခဲလ်ကလည်းကြီးတင်မြေချက်ချင်းပစ်လဲပါတယ်။ဗြိတိရှတို့ကလည်းတနက်ငွေထွက်တဲ့ခံတပ်ဘက်ကိုပြန်ပစ်ကြပါတယ်။စာဂျင်ကပတန်လက်ခွက်စနီကလည်းဒိုဘိုမီခဲလ်ရဲ့ဒိုင်ယာကိုပြုစုပေးရင်းချင်းစစ်သည်တော်တွေကိုပြန်လည်တိုက်ခိုက်ပါတယ်။အဲ့ဒီလိုအပြန်အလှန်ပစ်ခတ်ရင်းမကြာခင်မှာဗြိတိရှစစ်သားတွေဟာခံတပ်ပေါ်ကိုတက်ရောက်နိုင်ခဲ့ကြပါတယ်။တစ်သားတစ်ရွက်တွေနဲ့ကာထားတဲ့ခံတပ်အဖုံးကိုဖွင့်ပြီးအထက်ကချင်းစစ်သည်တော်တွေကိုပစ်ခတ်ခဲ့တာကြောင့်ချင်းစစ်သည်တော်တွေအတော်များများကြဆုံခဲ့ရပါတယ်။ချင်းစစ်သည်တော်၈ဦးဟာဗြိတိရှတို့ rifle ထိပ်မှာတက်ထားတဲ့ bayonet နဲ့အသေးထိုးချင်းခံခဲ့ရပါတယ်။ထို့သို့တိုက်ပွဲဖြစ်ပွားနေစဉ်အနာကတုတ်ကျဲမှလည်းစင်းစစ်သည်တော်တွေကဗြိတိရှတို့ကိုရှေ့ဆက်မတိုးနိုင်ဖို့နဲ့မလှုပ်နိုင်အောင်ပစ်ခတ်နေခဲ့ကြပါတယ်။ကတုတ်ကျင်းဘဲကခြုံထဲကနေလည်းချင်းစစ်သည်တော်တွေကပစ်ခတ်နေတာကြောင့်ဗြိတိရှတို့ဟာပြန်လည်ဆုတ်ခွာဖို့ဆုံးဖြတ်ခဲ့ကြပါတယ်ငမ်ဇန်ဒိုတမ်ကငိုင်မန်လေဒိုပါလ်ဘန်နန်အင်းငဲဖုန်လွန်ဟွန်ချင်းဘန်ကစီယာအေစမ်လွန်အဇွိုင်ကီငဲစမ်လွန်အဇွိုင်ကီဒီတိုက်ပွဲမှာဗြိတိရှဘက်ကအရာရှိ1ယောက်နဲ့စစ်သား3ယောက်ကြရှုံးခဲ့ပြီးဗိုလ်ကြီးမိန်ဗိုလ်ကြီးလက်ခွက်စနီနဲ့စစ်သား8ယောက်အပြင်းထန်ဒဏ်ရာရရှိခဲ့ကြပါတယ်ဗြိတိရှအရာရှိစေးမှုစာဂျန်ကပတန်ဖာဒီနန်လက်ခွက်စနီကလည်းကမ္ဘာစစ်ဘက်သူရတတိဆိုင်ရာစွမ်းရင်ပွဲတစိမ့်များထဲတွင်အမြင့်မားဆုံးဖြစ်သော Victoria Cross တစိမ့်ဖြင့်ဂုဏ်ပြုတ်ခြင်းခံခဲ့ရပါတယ်အဲ့ဒီမေလ4ရက်နေ့တိုက်ပွဲမှာဗြိတိရှတို့ဆုတ်ခွာပြီးချင်းစစ်သည်တော်တွေဟာခံတပ်တွေကိုပြန်လည်ပြင်ဆင်ပြီးဗြိတိရှတို့ကိုအသက်ထပ်ဆောင်နေခဲ့ကြပါတယ်ဗြိတိရှဗိုလ်ချုပ်ကြီး Fons ကိုမေလ6ရက်နေ့မှာဗိုလ်ချုပ်ကြီးစင်မွန်နဲ့အစားထိုးခဲ့ကြပြီးဗိုလ်ချုပ်ကြီးစင်မွန်က၎င်းကိုယ်တိုင်စစ်သားအယောက်150နဲ့အတူမေလ9ရက်နေ့မှာရှယ်လုံးကိုချီတက်တိုက်ခိုက်ခဲ့ပါတယ်။ခံတပ်တွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။မေလ4ရက်နေ့တိုက်ပွဲဟာစီမျိုးနွယ်စုထဲမှာချင်းစစ်သည်တော်29ဦးဟာဘိုးဘွားပိုင်မြေကိုကာကွယ်ရင်းနေချက်ဗြိတိရှတို့အားတွန်းလှန်တိုက်ခိုက်ရင်းအသက်ပေးလူခဲ့ကြပါတယ်